Myanmar now. Ball pinballing inside the Singapore penalty area. Shot comes in. And the ball creeps in. It's 2-0 to Myanmar. Incredibly, Ong Cho Mo has scored, giving the Myanmarese a 2-0 lead in Singapore's National Stadium. Myanmar now lead 5-4 on aggregate. มายาเลยสออ้ายตรงอ่ะเราครูเลยอ่ะบลูเว้ยเปลี่ยนว่าเลยเราอุสุเป้มาเลยตะแกเราทายทายเนี่ยတွေ့တယ်ทายเนี่ยเราตีกันไปอุสุมาทายอ่ะแจ่งแกอีတော့เราซีนไฟแนลมาสุเลยโหเอ็งกวินเวกวินเนาะบิแม้เราอ่ะเอ็งกวินเราไม่ลิช่ามากันเลยอ่ะโอเคอ่ะไอ้มาเวกวินมาสุเลยเราอ่ะอขွင့်เยียตูซีโร่สุเลยอภิอ่ะเลยโกตั่วเหมือนเล่นแจกก็เราย่าตัวไปไอ้ปอมา ဟိုတကယ်ဟိုပေါ့နော်ဒီတစ်ခါတော့ငါတို့ဖိုင်နယ်တက်ပြီဆိုတော့စိတ်နဲ့တော်တော်လေးကိုကြိုးစားခဲ့တဲ့အတွက်အရန်ဟိုအမှတ်ရပါတယ်ပြီးတော့ဟိုဒါတော့ဟိုပွင့်တဲ့မှာဖြစ်တဲ့ဖြစ်ပျက်လေးတွေကအပြောင်းလဲတော့ဖြစ်သွားတာပေါ့နော်ဒါပေမဲ့ဘောကမှာတော့အဲ့ဒီပွဲလေးကတော့လုံးဝမေးလို့မရတဲ့ပွဲဖြစ်သွားတယ်ဟုတ်2014မှာဗီယက်နမ်ကိုတင်းတဲ့ကျွန်တော်ဂိုးလေးကတော့ကျွန်တော်တကယ
ော့ဘွားမှာတကယ်အမှတ်ရဆုံးကိုပါပဲ But unconventional there that bit of possession from Yan Paing Here they go right now Vietnam now oh what a strike that is Myanmar have equalized absolutely sensational strike a rocket as soon as it left his foot Aung Kwai Mo ပရိသတ်များအားလုံးပဲမင်္ဂလာပါရှင့် UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင့်။ဒီနေ့မှာဒါလီတွေ့ဆုံမင်းမြတ်မဲ့သူကတော့တချိန်ကမြန်မာလက်ရွေးစင်နဲ့ဒါကတ်စတန်ရဲ့ Legend တူဖြစ်တဲ့ဆရာအောင်ကျော်မိုးကိုတွေ့ဆုံမင်းမြတ်သွားမှာပဲဖြစ်ပါရှင့်။ဆရာမင်္ဂလာပါရှင့်မင်္ဂလာပါဟုတ်ဒီနေ့ကသမီးရဆရာရဲ့ကစားသမားဘဝအကြောင်းလေးတွေပေါ့နော်အမှတ်တရလေးတွေအတွေ့အကြုံတွေနောက်အခက်ခဲတွေပေါ့နော်ဒါလေးနဲ့ပတ်သက်ပြီးတော့ဆရာမင်းမြန်သွားမှာပါဆိုတော့အရင်ဆုံးဆရာရဲ့ကစားသမားဘဝစခဲ့တဲ့အကြောင်းလေးရဲ့ပြီးတော့ဆရာရဲ့မွေးရစာတရားပေးရပါလေပြီးတော့ဆရာဒီကစားသမားဘဝကိုပေါ့နော်ဘယ်လိုစပစ်ခဲ့ရလဲအဲ့ဒါလေးအရင်ဆုံးပြောပြပေးပါအောင်ရှင့်ကျွန်တော်ကစားသမားဘဝစတာတော့ကျွန်တော်မြကြီးနာဟုတ်ကဲ့ဟိုကျွန်တော်တို့ကျောင်းကကျွန်တော်အာထကလေးကျောင်းသားပေါ့ဟုတ်ကဲ့အာထကလေးစားပြီးတော့ကစားပြတာပထမဆုံးကျွန်တော်တို့ចောင်းသားပွဲတွေစကစားတော့ဟုတ်ကဲ့ဘောလုံးကတော့ငငယ်တည်းကတော်တော်ဝါသနာကတော်တော်ကြီးရယ်ဟိုဟိုကစားမယ်ဆိုရင်ကျွန်တော်တို့ကဟိုမုံစားចောင်းစင်းဆိုရင်ကျွန်တော်ထမင်းစားလိုက်ပြီးရင်ထမင်းစားចောင်းစင်းဆိုရင်ကျွန်တော်ဘောလုံးကွင်းထဲရောက်သွားအဲ့လိုနဲ့စခဲ့တာပေါ့နော်ဘောလုံးကအပျော်ကန်တယ်ခုနှစ်တန်းလောက်မှကျွန်တော်တို့ចောင်းသားပွဲတွေစကန်ဟုတ်ကဲ့ရှင်ဟဲ့ခုနှစ်တန်းမှကျွန်တော်ပြိုင်ပွဲတွေပေါ့နော်ចောင်းပေါင်းဖုံပြိုင်ပွဲတွေကျွန်တော်စကန်တယ်ပြီးတော့ကျွန်တော်တို့ဒီဖြည်းဖြည်းချင်းနဲ့ចောင်းပွဲတွေកាន់နေရ95ကျွန်တော်တို့ပက်စီဖလားပေါ့เนาะကျွန်တော်တို့ဒီပြည်နယ်နှစ်တိုင်းတိုင်းနေပြည်နယ်ပက်စီကိုလာဖလားမှာကျွန်တော်နိုင်ငံဒီတိုင်းနေပြည်နယ်စပါတော့95နှစ်ရောက်ကျွန်တော်တို့စကစားတယ်ဟုတ်ကဲ့ဟုတ်အဲ90နဲ့95ပေါ့95မှာပဲအဲ့ဒီမှာပက်စီဖလားမကန်ကျွန်တော်တို့ကဟိုចောင်းသားပွဲတော့ရှိတယ်ကျွန်တော်တို့ဟုတ်ကဲ့ရှင်ဟိုတချင်းចောင်းသားပွဲတော့ဆိုတာကျွန်တော်အဲ့ဒီတော့ကတို့ចောင်းသားចောင်းပေါင်းဖို့ကျွန်တော်နေတိုင်းနေပြည်နယ်အားလုံးကចောင်းနေပေါင်းဖို့ကစားတယ်ចောင်းသားပွဲတော်မှာလည်းကျွန်တော်ကစားခဲ့တယ်ဟုတ်ကဲ့အဲ့လိုကစားပြီးတော့ကျွန်တော်68မှာတော့တိုင်းနေပြည်နယ်ကစားတယ်43ချိန်မြောက်တိုင်းနေပြည်နယ်ကစားတယ်ဟုတ်ကဲ့ရှင်အဲ့ဒီမှာဆိုရင်ကျွန်တော်အလဲတန်းကောင်းဆုံးစုရပါတယ်အော်ဟုတ်ကဲ့အဲ့ဒီပြီးတော့ကျွန်တော်69 68အဲမှာကြန့်ခံရေးဖလားဆိုပြီးကျွန်တော်တို့လုပ်ပါတယ်အဲ့ဒီမှာကျွန်တော်ရှီတန်းကလာရှီတန်းကောင်းသူရတော့ကျွန်တော်ဒီကတိုင်းစတာပေါ့နော်ဟိုမြန်မာလူငယ်ကစပြီးတော့ရွေးချယ်လို့ကျွန်တော်ဒီရန်ကုန်ကိုစရောက်ပါတယ်ဩဟုတ်ကဲ့ပါဆိုတော့ဆရာရဲ့ live ကဒီလိုစခဲ့ရပါဘောဆိုတော့ဆရာဒီရန်ကုန်စရောက်တဲ့အချိန်မှာရောဆရာတခြားဒီတိုင်းနဲ့ပြည်နယ်ဆက်ပြီးတော့ကစားခဲ့သေးလားဒါမှမဟုတ်လို့ရှိရင်ဆရာဒီကက်ဆန်ပေါ့နော်ဆရာဘယ်ချိန်လောက်မှစပြီးတော့ရောက်ဖြစ်လဲဆရာကျွန်တော်ပါသွားလဲပေါ့ရန်ကုန်စရောက်တော့ကျွန်တော်တို့ဟိုပါပေါ့တိုင်းစားဆိုပြီးကျွန်တော်တို့ရွေးလိုက်တယ်ဟုတ်ကဲ့ရွေးတော့ဒီမြန်မာလူငယ်အဲ့တုန်းကဟုတ်တယ်ဟုတ်ဟွာပေါ့အိုလံပစ်လူငယ်လို့ခေါ်တာပေါ့ကျွန်တော်တို့ဆရာဥက္ကမောင်တင်းအတင်းမှာကျွန်တော်တို့ join ရတာပေါ့နော်ကျွန်တော်တို့ဒီတိုင်းနေပြည်နယ်ကကျွန်တော်တို့ကအသက်လဲမီတဲ့အတွက်တို့ကအိုလံပစ်လူငယ်အတွက်
မြန်မာလူငယ်ဖွဲ့တဲ့ချိန်မှာကျွန်တော်စုမြတ်မင်းတို့ဝင်ဦးတို့နဲ့အမှတူတူဖြစ်သွားတော့ဒရိုင်းပြီးတော့ကျွန်တော်တို့68ပေါ့နော်68မှာကျွန်တော်အဲဒီမြန်မာလူငယ်ကိုတန်းပြီးတော့ဆရာဦးခင်မောင်တင်းနဲ့စတွေ့ရပါတယ်ဟုတ်ကဲ့အဲ့နောက်မှာရောဆရာဟုတ်အဲ့နောက်မှာကျွန်တော်ကဒီမြန်မာလူငယ်တွေ့တဲ့ချိန်မှာကျွန်တော်တို့တွေဟိုကလပ်တင်းနေရာလာခေါ်တယ်ဟုတ်ကဲ့ကလပ်တင်းနေရာခေါ်တော့အဲ့တော့ဆိုရင်ကျွန်တော်တို့ခေါ်တဲ့အတင်းဟာဆောက်လို့ရေးခေါ်တယ်ဟုတ်ကဲ့ပြီးတော့ဟိုနောက်စိုင်းရင်ကြီးနိုင်ခေါ်တယ်ပြီးတော့စီပင်ခေါ်တယ်ဟုတ်ကဲ့ကတ်ချန်ဟောနော်ကျွန်တော်တို့ဘန္နာခွန်ကလာခေါ်တဲ့အချိန်မှာဆရာကလည်းအကြံပေးတယ်ဟုတ်ကဲ့အမင်းဘန္နာခွန်သွားကွာတယ်ကျွန်တော်လည်းအဓိကဘောလုံးကစားကျင်တာဟုတ်ကဲ့ဘောလုံးကစားကျင်တော့ကျွန်တော်တို့ကအဲ့ဒီမှာဘန္နာခွန်သွားတဲ့အချိန်မှာကျွန်တော်ဘန္နာခွန်ကျွန်တော်တို့ဆလင်းခွင်းမှာထွင်းနေစင်းတယ်အဲ့ဒီမှာသွားတဲ့ဟာကဟိုသွားတော့ကျွန်တော်တို့ကလူဟိုစစချင်းထွင်းနေစင်းရတော့ကျွန်တော်တို့ကလူငယ်ပေါ့နော်လူငယ်အသင်းလူငယ်အသင်းမှာဆင်းရတယ်အဲ့မှာအကြီးအသင်းမှာကြာလို့ကိုမျိုးလိုက်ဝင်းတို့ကိုဝင်းအောင်တို့ကအဲ့ချိန်ကစားနေတော့ကျွန်တော်တို့68ရောက်တဲ့ချိန်ကြာတော့အဲ့အဲ့ဒါနဲ့ကျွန်တော်ကဘယ်လိုဖြစ်လဲဆိုတော့ဟို20သွားဆင်းရတယ်ကျွန်တော်တို့မြန်မာလူငယ်မှာလည်းဆင်းတယ်အဲ့ဒီဟိုဟာကစတမာလည်းသွားဆင်းတော့အသင်းကကျွန်တော်အဲ့ချိန်က B A အသင်း B အသင်းထားတဲ့ချိန်မှာကျွန်တော်က B အသင်းပေါ့နော်ကျွန်တော်တို့ဇော်ထိုက်တို့အဲ့မှာ B အသင်းမှာဆင်းနေတော့ကျွန်တော်ကအဓိကဘောလုံးဟိုကစားဟိုကိုစသချင်းကိုအတင်းကြီးမှာကစားခြင်းနဲ့စိတ်ရှိတယ်။အော်ဟုတ်ကဲ့။အဲ့စိတ်ဖြစ်တော့ကျွန်တော်နည်းနည်းတော့စွန့်စားတော့နော်။ဟုတ်။စွန့်စားတော့ကျွန်တော်ဘယ်လိုဖြစ်လဲဆိုတော့ဟိုစီပင်ကကျွန်တော်ကိုခေါ်တယ်မင်းလိုင်းနဲ့ကစားရမယ်ပေါ့နော်။အော်မြို့လို့စီပင်ကကျွန်တော်ကိုခေါ်တယ်။ခေါ်တော့အဲ့ဒါနဲ့ကျွန်တော်မြို့လို့စီပင်ကို20ပေါ့နော်20ကဒီမှာလဲဆင်းတယ်အဲ့ဆရာတို့ပြောကျွန်တော် 20 ကျွန်တော်ဒီမှာဟိုဟိုစီပင်မှာသွားပြီးတော့ဟုတ် train ဟို join 20သွားပြီးတော့ကစားမယ်အသင်းမှာပဲကျွန်တော်သွားတော့မယ်ဆိုပြီးကျွန်တော်အဲ့လိုသွားလိုက်တာ။ကစတန်းနေဟုတ်ကဲ့။သွားတော့အဲ့ဒီမှာဘယ်လိုဖြစ်လဲဆိုတော့ကိုက20သွားဆင်းတယ်ပြီးတော့ပွဲကန်တော့လေကျွန်တော်အဲ့တုန်းကဟောင်ကောင်ကလပ်လာကန်တယ်ကျွန်တော်တို့ဟောင်ကောင်ကလပ်လာကန်တော့အဲ့ဒီဟောင်ကောင်ကလပ်ခြေစမ်းပွဲမှာကျွန်တော်က AC ပင်နဲ့ကစားပြီးတော့ကျွန်တော်တကူသွင်းလိုက်တယ်။ကိုကလည်းတကယ်တမ်းကိုလက်လေးရှိတော့ကိုခြေလာရကိုသွင်းတော့ဒီဘက်ကဆရာတွေကကတ်တန်ဆရာတွေကညင်ဝါပြီးတော့ဟာဒီကောင်ငါတို့စီမှာလာဆင်းတဲ့ကောင်ဒီကောင်ဘာဖြစ်လို့ဟိုရောက်သွားလဲဘောအဲ့ရနဲ့ပြန်ပြီးတော့ try ပြန်ဖြစ်သွားကျွန်တော်မင်းဒီမှာလဲကစားရမယ်ဘောနော်အဲ့လိုမျိုးဖြစ်တဲ့အချိန်မှာကျွန်တော်ကနှစ်သင်းရွေးတဲ့အချိန်မှာကျွန်တော်ပူပျော်တဲ့အင်းဟိုရွေးလိုက်တာဘောနော်ကတ်တန်အဲ့လိုနဲ့ရောက်သွားဟုတ်ကဲ့ကတ်တန်ဆရာတွေစွန့်စားမှုကဒါအောင်မြင်သွားတယ်အောင်မြင်သွားတယ်လို့ပြောလို့ရတယ်ဟုတ်ကဲ့ဘယ်လောက်အောင်မြင်သွားကျွန်တော်အဲ့ဒီနှစ်မှာပဲကျွန်တော်ဟိုကျွန်တော်တို့ကတ်တန်ကျွန်တော်တို့ဟုတ်ကဲ့အာရှရှိစပွဲအာချာဟုတ်ဟိုပါပေါ့ဂျူပီတိုအီဝါတာနဲ့ကံဖို့ရှိတယ်အဲ့မှာကျွန်တော်လူရွေးတော့တကယ်တမ်းကိုကအဲ့လုံးကဘီသင်းပဲရှိတယ်ဒါပေမဲ့အေသင်းကိုတန်းရောက်တယ်ရောက်တဲ့ပြင်ကျွန်တော်ပူကံကောင်းသွားတာဆောင်းအမြင့်ကြီးကခေါ်ပြီးတော့ဟျောက်လာတဲ့ဟုတ်ကျွန်တော်ဒီဟိုကွေးမှာပဲကျွန်တော်ဘောလုံးပါစင်နေစမ်းပြီးတဲ့ပြီးတော့မင်းနဲ့ငါတို့နဲ့နိုင်ငံသားပွဲလိုက်ရမယ်ဆိုပြီးတော့ကျွန်တော်တော်လေးပေါ့နော်အဲ့ဒီမှာလင်ဦးရဲ့ဆုံးမြတ်မင်းရဲ့ကျွန်တော်ရဲ့၃ယောက်ကိုကျွန်တော်တို့လူငယ်၃ယောက်ကိုကျွန်တော်တို့အိတ်ပွဲကိုစခေါ်ရပါတယ်ဟုတ်။အော်ဆိုတော့ဆရာကဒါပြောရမယ်ဆိုရင်ဆရာရဲ့စွန့်စားမှုရဲ့ကြိုးစားအားထုတ်မှုရဲ့ဒါပြောရမယ်ဆိုဆရာရဲ့ကံကောင်းမှုတွေပေါ့နော်။ပေါင်းပြီးတော့တခါရဲ့ဘီသင်းမှတော့မကန်လိုက်ရတခါရဲ့တန်းပြီးတော့အေသင်းရောက်သွားတယ်။တန်းပြီးအေသင်းရောက်သွားတယ်။အိတ်ပွဲလည်းပါသွားလိုက်တာပေါ့နော်။ဆရာအိတ်ပွဲအမှတ်တရလေးပြောပြပါ။အိတ်ပွဲအမှတ်တရကိုကျွန်တော်ကအိတ်ပွဲမှာကျွန်တော်လူငယ်ဆိုအဲ့တော့ဟိုဒုတိယပိုင်းမှာကျွန်တော်ဝင်ကစားရတယ်။ဟုတ်ကဲ့အဲ့မဲ့အတွေ့အကြုံကတော့ဟိုဘယ်လိုပြောရလဲဒါပထမဆုံးနိုင်ငံတကာအတွေ့အကြုံဖြစ်တော့အဲဟိုတကယ်ဟိုဘဝဟိုမြင်ရပြီးတော့တွဲကစားရတာလေဟိုတကယ်ကျွန်တော်တို့ငယ်တုန်းကဆိုရင်ဒါဟိုကိုမြွလိုက်ဝင်းတို့ကိုဝင်းအောင်တို့ကိုအောင်ကျော်ကြီးတို့ဆိုကျွန်တော်တို့93ငွေတစ်စိတ်တည်းကအကူရတဲ့ဟိုတကယ်ဟိုအားကြရတဲ့ကစားသမားတွေနဲ့တွဲကစားတာတကယ်ဟိုရင်ခုန်မှုပါတယ်တကယ်လည်းအဲ့ပွဲလဲကျွန်တော်တို့တော်တော်ကစားနိုင်ခဲ့ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါဆရာဆရာဒါဆရာရဲ့ဟိုပြောမယ်ဆိုရှင်ကတ်ဆန်နဲ့အမှတ်တရပေါ့ဟုတ်ကဲ့ဆိုတော့ဆရာကတ်ဆန်မှာဆဲဆုနဲ့ဘလောက်ကစားခဲ့ရဆိုတော့တခြားဒီကတ်ဆန်နဲ့အမှတ်တရရှိခဲ့မယ်ဆိုရင်ဆရာဒါဆရာအခုဆိုရင်ကိုဖိုးခွားကြီးပေါ့နော်ဆိုတော့ကိုဆုံးမြတ်မင်းနဲ့လည်းအမှတ်တရအတော်တော်လေးရှိခဲ့မယ်လို့ထင်ပါတယ်ဆိုတော့ကတ်ဆန် live ကကိုဆုံးမြတ်မင်းနဲ့ဆရာရဲ့အမှတ်တရလေးပြောပြပေးပါဖိုးခွားကြီးကတော့ဆုံးမြတ်မင်းကကျွန်တော်ဟိုဟိုနိကဲဆိုအတွဲဆုံးတငယ်ချင်းပေါ့ဟုတ်ကဲ့အသင်းမှာလည်းစီကံကောင်းဆုံးပဲဟိုပြီးရင်အားလုံးအဲ့တုန်းကသူအသင်းကောင်းဆောင်အနေနဲ့အများဆုံးပွဲအားလုံးတို့လိုကျွန်တော်နဲ့တွဲခဲ့တဲ့ပုံမှာသူအနေနဲ့ကောင်းကောင်းကြီးလိမ့်လုံနိုင်တဲ့
ပြီးတော့ကျွန်တော်တို့တွေကညီကိုလိုပေါ့နော်အားလုံးအဘယ်သိင်းရဲ့လို့မရှိပါဘူးဟိုအကုန်လုံးဟိုပြီးတော့ကျွန်တော်တို့တုန်းကနှစ်ရှည်ကန့်နေဖြစ်တဲ့အတွက်အားလုံးကညီကိုလိုသွားဖြစ်ပါတယ်စုမြတ်အင်းကတကယ်ဟိုဟိုကစားသမားကောင်းလည်းဖြစ်တယ်ပြီးတော့သူဝင်နေရာဆုံးကစားရဲ့ကစားသမားလည်းဖြစ်ခဲ့တာပေါ့နော်ကျွန်တော်တို့အဲ့ဒီမှာတော်တော်တွဲဖြစ်ပါတယ်စုမြတ်ဟုတ်ကဲ့ပါဆိုဆရာဒီ custom life မှာပေါ့နော်ဆယ်နှစ်တာကာလတောင်ဖြတ်ခဲ့ရတဲ့အချိန်မှာဆရာဘွားတက်အဲ့လိုမမေ့နိုင်တဲ့အမှတ်တရရှိခဲ့တဲ့အခိုက်အတန့်တွေရောရှိခဲ့ဘူးပါလားရှိပါတယ်ဟိုပွဲတွေကတော့တကယ်တမ်းကစားကကျွန်တော်တို့ကဟိုလက်ရွေးစင်တော်တော်များများဟိုခေါ်ပြတယ်ကျွန်တော်တို့ဒိုင်းနေလဲကျွန်တော်နှစ်တိုင်းညီပါရခဲ့တယ်ဟိုနှစ်အပြင်နှစ်တိုင်းပေါ့နော်မနေ့ဟိုဒီကျွန်တော်တို့ဆရာဦးမြင့်ကျူးကင်တဲ့နေ့ဆရာဦးခွင့်မောင်ကျန်တို့နဲ့ဆရာပြီးတော့ဆရာဦးခွင့်မောင်ဝင်းတို့ဆရာတွေလည်းတော်တော်ဟိုတင်ပြလမ်းညွှန်မှုလည်းတော်တော်ကောင်းခဲ့ပါတယ်ဆရာတွေကျွန်တော်တို့ဟိုဆရာဦးတင်ပြအောင်လို့အကုန်လုံးပေါ့နော်သူတို့တွေကအောင်မြင်မှုတွေလည်းတော်တော်ရခဲ့တယ်အဲ့ဒီတဲမှာမှကျွန်တော်ကကျွန်တော်တို့သွားတဲ့ဟို IFA Flower ပေါ့နော် IFA Chief မှာကအာတကယ်အမတ်တရပွဲပါပဲကျွန်တော်တို့ဒီကျွန်တော်တို့အသင်းတွေနဲ့ချန်ပီယံရှစ်ရနိုင်ခဲ့တယ်ပေါ့နော်ပြီးတော့ဟိုနောက်ဆုံး Final မှာဆိုလဲကျွန်တော်တို့ထပ်တဲ့တနက် Penalty နဲ့ကျွန်တော်တို့နိုင်ခဲ့ပြီးတော့အိပ်ပွဲလေးရောတကယ်အမတ်တရပါဟုတ်ကဲ့ပါဆိုတော့ဆရာဒါတမိနောက်တစ်ခုပြောချင်တာပေါ့နော်အာဆရာတို့ခေတ္တကကြတော့ကစားသမားကောင်းနေဆိုတာဒါတော်တော်များတယ်ဟုတ်ဆိုတော့ခုနကပြောသလိုမျိုးတဲ့ရောင်းတဲ့တယောက်အပြိုင်ဆိုင်တော့ရှိကြမှာလေဆိုတော့ဆရာဒီလိုနေရာတစ်ခုကိုမြဲနေဖို့အတွက်ကိုဆရာဘယ်လောက်ထိစူးစမ်းအထောက်ခဲ့ရပါလဲအမ်စူးစမ်းအထောက်ရတော့အခုအဓိကတော့ကျွန်တော်တို့ကစားသမားတယောက်နဲ့တယောက်ဟိုရေရှည်ကစားတဲ့အပေါ်မှာအဓိကစီကန်းပါပဲဟိုကွင်းကွင်းကွင်းမြင်စီကန်းပေါ့ဆရာတွေကလည်းအဲ့ဒါကိုအဓိကကြည့်ပြီးတော့ကျွန်တော်တို့ training training မှာကြည့်တယ် training မှာစူးစမ်းမှကျွန်တော်တို့ကပွဲမှာဟိုကစားနိုင်မှာအဲ့ဒါကြောင့်မို့ကျွန်တော် training မှာဆိုရင်အများတန်းဟုတ်ပါတော့ဟိုတကယ်ပြိုင်ပွဲမှာကစားတဲ့စိတ်ကလေးထည့်ပြီးတော့အမြဲတမ်းလေ့ကျင့်တယ်ပြီးတော့ကိုက17ရောက်တဲ့ဝင်မှုဆိုတာအမြဲတမ်းကိုကဟိုအသင့်ဖြစ်နေမှရမှာအဲ့လိုဆိုရင်တခါလေး injury နည်းနည်းပါးဖြစ်ရင်တော့ကျွန်တော်လှုပ်လို့ရရင်ကျွန်တော်ဝင်လှုပ်တယ်ပါတော့အဲ့လိုလေးနဲ့အခက်ခဲတွေကအဲ့ဒီအရာလေးတော့ရှိရတယ်အဲ့ကိုက line နဲ့ကစားကျင်တော့နည်းနည်းတော့ပို့ပြီးတော့ပင်ပန်းခံပြီးတော့ကြိုးစားခဲ့ရပါတယ်ဟုတ်ဆိုတော့ဆရာဒီနိုင်ငံတကာပွဲချောင်းပြောနေတယ်ပေါ့နော်ဆိုတော့ဆရာလက်ရွေးစင်လည်းဖြစ်တာတပြိုင်တည်းလို့ဖြစ်တာပေါ့နော်ကက်ဆန်လို့ဆို99မှာ99စီဂိမ်းမှာကျွန်တော်စပါ99စီဂိမ်းပြီးတော့2000တိုက်ကကဟုတ်ကဲ့ပြီးတော့2001စီဂိမ်းအဲ့ကနေကျွန်တော်တောင်းချောက်ဟို2010အထိကျွန်တော်လက်ရွေးစင်ကစားပြပါတယ်ဟုတ်ကဲ့ဆိုတော့ဆရာဒီလက်ရွေးစင်ကာလာတစ်ချောင်းမှာဆရာကစားခဲ့တဲ့နိုင်ငံတကာပွဲစုစုပေါင်းဘယ်လောက်ရှိပါမလဲရှင်ဟာပွဲ50လောက်ရှိပါတယ်ဟုတ်ပွဲ50ရဲ့မှာဆရာအတွက်ပေါ့နော်အအောင်မြင်ဆုံးပွဲနဲ့အမှတ်တရရှိမဲ့ပွဲဆိုရင်ဘယ်ပွဲများဖြစ်ပါမလဲရှင်ကျွန်တော်တို့ပွဲကဒီအမတ်တရရှိမဲ့ပွဲဆိုရင်ကျွန်တော်2000လေးတိုက်ကက်ပေါ့နော်စီမီပိုင်နေအဲ့ဒီပွဲကတော့ဘဝမှာအမတ်ရဆုံးပွဲပါပဲဟုတ်ကဲ့ဆိုတော့အဲ့အမတ်ရရဲ့အဖြစ်လေးလဲဒါတချို့ကတော့သိပြီးသားပါဒါပေမဲ့လည်းဆရာပြန်ပြီးတော့ဘာကြောင့်အမတ်တရဖြစ်လဲဆိုတော့ပြောပြပါမယ်မရလဲဆိုတော့အဲ့တုန်းကကျွန်တော်တို့ group တွေကဘလူဝဲပြည်ပြန်ရွာတယ်ကျွန်တော်တို့အုပ်စုပွဲမှာလည်းတကယ်ကျွန်တော်တို့ထိုင်းနဲ့တွေ့တယ်ထိုင်းနဲ့ကျွန်တော်တို့တေးကံပြီးအုပ်စုမှာထိုင်းကကြံခဲ့ရပြီးတော့ကျွန်တော်တို့ဟိုစီမီပိုင်နေမှာဆိုလဲဟိုအင်ကွင်းဝေးကွင်းတော့ပြင်မဲ့ကျွန်တော်တို့ကအင်ကွင်းကိုတော့မလေးရှားမှာကန်လိုက်ရတာဟုတ်ကဲ့အဲ့အိမ်မှာဝေးကွင်းမှာဆိုလဲကျွန်တော်တို့ကအခွင့်ရေးက20ဆိုတဲ့အဖြေရလဲကိုယ့်အတွက်မျောလင်းချက်ကတော်တော်ရသွားပြီအဲ့ပုံမှာဟိုတကယ်ဘောနော်ဒီတစ်ခါတော့ငါတို့ final တက်ပြီဆိုတဲ့စိတ်နဲ့တော့တော်တော်လေးကိုကြိုးစားခဲ့တဲ့အတွက်အရန်အမတ်ရပါတယ်ပြီးတော့ဟိုဒါတော့ဟိုပွင့်တဲ့မှာဖြစ်တဲ့အဖြစ်ပြက်လေးတွေကအပြောင်းလဲတော့ဖြစ်သွားတာပေါ့နော်ဒါပေမဲ့ဘဝမှာတော့အဲ့ဒီပွဲလေးကတော့လုံးဝမေးလို့မရတဲ့ပွဲဖြစ်သွားတယ်ဟုတ်ဟုတ်ကဲ့ဆိုတော့လူတိုင်းမှာကဒါအမှတ်တရအမျိုးဆုံးရှိရပါတော့ဆိုတော့ twin ခဲ့တဲ့ twin ကိုလည်းဆရာမဒီကစားသမားဘွားမှနည်းမှမဟုတ်ဘူးเนาะဆိုတော့ဆရာဘွားအတွက်ဆရာအရန်ကြိုက်ပါတယ်ဆိုတော့ကို twin ခဲ့တဲ့ twin ကိုအားရဆုံး twin ကိုရှိမယ်ဆိုရင်ဘယ်ပွဲက twin ကိုဖြစ်ပါမလဲရှင်အားရဆုံး twin ကတော့အဲ့စီမီပိုင်တဲ့တုန်းက twin နဲ့ goalie လည်းကြိုက်ပါဒါပေမဲ့ပူပြီးတော့အမှတ်ရဆုံး goal ကတော့ဒီကျွန်တော်တို့2010မှာ Vietnam ကို twin နဲ့ကျွန်တော် goalie ကတော့ကျွန်တော်တကယ်ကိုဘောကမှာအမှတ်ရဆုံးဂိုးပါပဲ။ဘာလဲဆိုတော့တကယ်ကိုဘယ်လိုပြောမလဲ။ပေးတဲ့ဟိုကျွန်တော်အစ်စ်ပလုတ်တဲ့ဟိုအောင်မျိုးတန့်ပေးတဲ့ဘောလုံးနဲ့တိုင်ပင်ကြိုက်ပါတော့ကျွန်တော်လည်းကန်တယ်။ဒါအဲ့ဒီဂိုးလေးရတော့ဘောကမှာတကယ်အမှတ်ရဆုံးဂိုးပါပဲ။ဟုတ်ကဲ့ပါ။ဆိုတော့ဆရာရဲ့ဒီ custom life မှာလည်းဆရာရဲ့အမှတ်တရရှိခဲ့သူလက်ရွေးစင်ကစားသမားဘောကမှာအတူတူကစားခဲ့တဲ့ဒီ player တွေနဲ့ဘယ်လိုများအမှတ်တရရှိပါသေးလဲရှင်။player တွေနဲ့အမှတ်တရတော့အခုဆိုရင်အကုန်လုံးကညီကိုလိုပေါင်းခဲ့တယ်ဆိုရင်ကျွန်တော်တို့ကနှစ်ချီကန့်ဆိုတော့
ဟိုအခုအဓိကတွဲပြတာလွင်ဦးနဲ့လည်းတွဲဖြစ်တယ်ပြီးတော့ဆူမြတ်မင်းလွင်ဦးတင်နိုင်ထွန်းသိန်းအောင်ဦးဟောပြီးတော့ဟိုစီဝါကုသန်းဆိုရင်ကျွန်တော်တို့မျိုးမင်းထွန်းတို့ဟိုကုမင်းသူတို့ဟုတ်အကုန်လုံးပေါ့နော်တကယ်ဟိုညီကိုလိုတွဲခဲ့တဲ့အတွက်အမှတ်တရတွေကတော့အများကြီးပါပဲအများကြီးပဲဆိုတော့ဟိုဇော်ထိုက်တို့ဆိုရင်လည်းဇော်ထိုက်ဆိုရင်ကျွန်တော်ကချင်ပြည်နယ်ကကျွန်တော်အတူတူတက်ခဲ့တာပါဟိုဟိုသူဆိုရင်လည်းတခန်းနဲ့အတူတူတွဲဖြစ်တကယ်ကျွန်တော်50တလမ်းမှနေတော့ဆိုရင်လည်းသူဇော်ထိုက်နဲ့ကျွန်တော်တခန်းနဲ့ပါပဲဟိုအတွဲပြည့်ဆုံးကတော့အဲ့ဇော်ထိုက်နဲ့ပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့အဲဒါဆိုရင်ဆရာရဲ့ဒီလက်ရွေးစင်ကာလကလည်းဒါ2010မှာဆရာ2010ထိကစားခဲ့ပေါ့ဆိုတော့အဲတမီတီလောက်2009မှာစပြီးတော့ဒီ professional league စပြီးပေါ်လာပေါ့နော်မြန်မာ national league ဆိုပြီးစပေါ်လာတဲ့အချိန်မှာဆရာစပြီးတော့ join ပြတာရဲနာပုံပေါ့ဟုတ်ကဲ့ဆိုတော့ဆရာအနေနဲ့ရဲနာပုံအသင်းကိုဘာကြောင့်ရွေးချယ်ပြစ်လဲရဲနာပုံအသင်းကိုရွေးချယ်တာကျွန်တော်တို့အဲ့တုန်းကကျွန်တော်တို့ဒီတက္ကသိုလ်ကွင်းကျွန်တော်ကတ်စန်ထရေးနီကွင်းကိုအာရောဘတ်နဲ့ရူဟန်နဲ့လာကြည့်ဟိုကျွန်တော်တို့အဲ့တုန်းကရဲနာဘုံအသင်းကိုစကန်တဲ့နီးပြပါတော့နော်ဟုတ်ကဲ့တို့လာကြည့်ရဲ့အချိန်မှာတို့ကကျွန်တော်တို့ training center ကိုကြည့်ပြီးတော့အာသူတို့ကြိုက်တဲ့ကစားသမားဆိုတော့ကျွန်တော်ရဲ့ကျွန်တော်တို့ခင်မောင်ထွန်းဟုတ်ရန်ပိုင်ပိုင်စုထွန်းထွန်းဝင်းအာကျွန်တော်တို့ငါးယောက်ကိုသူတို့ကြိုက်တယ်ပေါ့နော်တို့အသင်းမှာတို့ခေါ်မယ်ဆိုတော့အဲ့ကနေကျွန်တော်တို့ရဲနာဘုံရွေးချယ်ဖြစ်တာဟုတ်ဟုတ်ဆရာဆရာရဲနာဘုံမှာဒါ2009စကစားရနှစ်တော်တော်ကြာလိုက်တယ်ထင်တယ်ရဲနာဘုံတသိမ်းမဲ့ကစားခဲ့ရဟိုကစားသမား player တွေရဲ့တော်တော်များများအသင်းတွေပြောင်းကြတာရှိရတယ်เนาะဆရာကျတော့ဒီတသိမ်းထဲမှာပဲကစားရဆိုတော့ဆရာဒီရဲနာဘုံမှာမြဲနေရတဲ့အကြောင်းရင်ဆရာအရင်တော့လည်းဒီ league စရမှာရဲနာဘုံဆိုတော်တော်အောင်မြင်ခဲ့လေဆိုတော့ဆရာအဲ့လေးပြောပြပေးပါကျွန်တော်တို့ကအောင်မြင်တယ်ဆိုတော့ဒီ2009မှာကိုလည်းကျွန်တော်တို့ကဟိုဘောเนาะဟို champion ဖြစ်တယ်ပြီးတော့အသင်းပိုင်ရှင်ကကျွန်တော်တို့ဟုတ်ကဲ့မိသားစုသူဆက်ဆံတယ်ပြီးတော့အကုန်လုံးပေါ့နော်ကို့မိသားစုအတင်းလို့ဖြစ်သွားတယ်ကိုတကယ်ဟိုဟိုပျော့တယ်ဗျာဘောလုံးကန်ရတာဟုတ်ကဲ့အဓိကကျွန်တော်ဘောလုံးကန်တာဘယ်ရမစိုးဘယ်လှုပ်ပဲပြပျော့နေဘူးဟုတ်ကဲ့အဲ့ဒါကိုကျွန်တော်ရွေးချယ်တယ်ပျော့တဲ့အတွက်လည်းကျွန်တော်တောက်လျှောက်ဒီမှာပဲကစားမယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့ကျွန်တော်ဒီမှာပဲကစားခဲ့တာဟုတ်ဟုတ်ကဲ့ဆိုတော့ဆရာတို့ခေတ္တကပျော့ဖို့ကောင်းတယ်နော်ဟိုပြောရမယ်ဆိုလို့ရှိရင်ဟိုအရင်ဘယ်လိုခေါ်လဲဒီပနာကောမှာကစားခဲ့တဲ့ဒီ player တွေကလည်းပါလာတယ်လက်ရွေးစင်မှာလည်းတူတူကစားရတယ်လက်ရွေးစင်ပြီးတော့လည်းတခါဒီ club ရောက်လာတဲ့အချိန်မှာဟိုကစားသမားတွေတယောက်နဲ့တယောက်ကစီစီလုံးလုံးညီညီနဲ့เนาะအခုအသင်းပေါ်တွေနဲ့ပြန်ကစားရဆိုတော့ကောင်းတယ်ဆိုတော့ဆရာဒီရဲနာပုံမှာရောတောက်လျှောက်ကစားခဲ့တဲ့ကာလတခုနှစ်ဘယ်လောက်လောက်ကြာမလဲဆရာကျွန်တော်ကရဲနာပုံကစားတာ2009ဟုတ်2013ဒီပေါ့เนาะဟော2013ဒီဆိုတော့ဟုတ်အဲ့ဒီမှာအသင်းနေလေလေဟို champion နေဖြစ်တယ်ပြီးတော့ကျွန်တော်2010ဘောနော်2010မြန်မာပြည်အကောင်းဆုံးဘောလုံးသမားစုလေကျွန်တော်ရန်နာဘုံနဲ့ကစားပြီးတော့ကျွန်တော်ရခဲ့ပါတယ်အဲ့ဒီတုန်းကဟိုဘောနော်ဘယ်လိုပဲဖြစ်ဒါဟိုအသင်းသားတွေအားလုံးရဲ့ဘောနော် group win လေးကျွန်တော်တို့ကောင်းသွားတာဘောနော်ပြီးတော့အဲ့မှာလည်းပြီးတော့အဲ့ဒီနှစ်ကကျွန်တော်တို့ဟိုဒီ2010မှာတော်တော်လေးကိုလေးစဉ်အသင်းလဲတော်တော်လေးကိုအားရဖို့ကောင်းပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့အားလုံးဟာတော်တော်မြန်မြန်ဆန်ဆန်လေးနဲ့အမြင့်ဆုံးရောက်နေတဲ့ချိန်လေးအမြင့်ဆုံးရောက်နေတဲ့ချိန်လေးပေါ့2010ကဆရာတို့ကအမြင့်ဆုံးရောက်တဲ့ချိန်ဟုတ်ကဲ့ဆရာဘာကြောင့်ဒီကစားသမားဘဝကနေ2013မှာနားတာပေါ့နော်ဒါဆိုတော့တော့နားလဲဆိုတော့ဘာကြောင့်နားအသက်အရွယ်ကြောင့်လားအာအသက်အရွယ်ကြောင့်ပါဟုတ်ကဲ့အသက်အရွယ်ကြောင့်နားပြီးတော့ကျွန်တော်နီးပြဘဝပဲကူးပြောင်းခဲ့တာဟုတ်တယ်အများသောအဖြစ်ကစားသမားအများစုကဒီကစားသမားဘဝပြီးသွားရင်နီးပြကိုပဲပြောင်းကြရရှိချိုးကြတော့နီးပြမလုပ်တော့ဘူးနော်ချာပြင်လောကရောက်သွားဆိုတော့ဆရာကနီးပြဘဝဘာကြောင့်ရွေးချယ်ပြပါကျွန်တော်ကအဲဒီကဘောလုံးလုံးနေရရင်ပျော်တယ်။ပြီးတော့ဘောလုံးနဲ့ပတ်သက်ပြီးတော့ကိုစိတ်ဝင်စားရတယ်ဆိုတာဒီကျွန်တော်တို့နီးပြဆရာတွေအရင်ကျွန်တော်တို့တွဲခဲ့တဲ့နီးပြဆရာတွေပေါ့နော်ပီတင်းနီးပြရှိတယ်နိုင်ငံသားနီးပြဆိုလဲဟိုဒေးဗစ်ဘုတ်တို့ပြီးတော့အိုင်ဗန်ကိုလက်တို့ကျွန်တော်တို့ဒီကောလင်းမာဖီတို့အကုန်လုံးပေါ့နော်သူတို့တွေရဲ့လုံးမှုကြိုင်မှုတွေကိုကျွန်တော်အဲ့ထက်ကကျွန်တော်သဘောကျတယ်လေးလာတယ်ဟိုပြီးတော့ဟိုပြန်ပြီးတော့ချင်းလှုပ်တီလှုပ်ချင်တဲ့စိတ်ပေါ့နော်အကုန်လုံးအဲ့ဒီစိတ်လေးရှိတော့ကိုကဒီအလုပ်ကိုရွေးချယ်ပြတ်သွားတာဟုတ်ဆိုဆရာနေပြဘွားစားတော့ရန်နာဘုံနဲ့ပဲစားဟုတ်ကဲ့ရန်နာဘုံနဲ့ပဲအော်ဆိုဒါအခုလက်ရှိချိန်ကြီးရန်နာဘုံတော့ကြာပြီနော်ဆရာအဲ့ဒါဆိုရင်ဟုတ်ကဲ့ဆိုတော့ဆရာနေပြဘွားမှာရောဆရာဖြတ်တန်းခဲ့ရအတွေ့အကြုံကြီးပြီးတော့ဆရာတို့ကစားအခုပြောရမယ်ဆိုဆရာတို့ခေတ္တကကစားသမားဘွားကြီးဒီပြောရမယ်ဆိုတယောက်နဲ့တယောက်ဟိုနားလည်မှုတွေကွင်းတွင်းကွင်းပြင်ပေါ့နော်ဒါပြောရမယ်ဆိုလို့ရှိရင်အဲစီကန်လိုက်နာမှုတွေနဲ့အခုဒီနေ့ခေတ်မှာဒါပြောင်းလဲလာတဲ့ခေတ်အရာကစားသမားကြီးဆရာအရင်တော့ဆရာတို့ခေတ္တကလည်းဘာကြီးကွာခြားပါလဲဆရာအိုက်ကွာခြားတဲ့ဟိုဟာပါအ
အခုကကစားသမားတွေလည်းတီလန့်ပလေးယာတွေရှိပါတယ်အခုကျွန်တော်တို့ဟိုအောင်သူတို့မမောင်လင်တို့ကျုံမင်းတို့အခုဟိုဒီနိုင်ငံသားထွက်ကစားနေတဲ့ကစားသမားတွေရှိတယ်အခုကစားသမားတွေ ਨੇ ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကအခုခေတ်ကြာကျွန်တော်တို့ကတော့အမေရှာပေါ့နော်အမေရှာဆိုတော့အပျော်တန်းအဆင်းကနေကျွန်တော်တို့ကဖြစ်လာတယ်အခုကြတော့သူတို့က professional ဖြစ်တဲ့အတွက်အရင်တည်းကျွန်တော်တို့ကပို့ပြီးစူးစမ်းဖို့လိုတာပေါ့နော်ပြီးတော့ကျွန်တော်တို့ကပို့ပြီးတော့ဟိုဥမာကျွန်တော်တို့ကလည်း set training လုပ်တယ်ညနေပိုင်း training machine set training အခုလေးလေပြီးတော့ဟိုပို့ပြီးတော့လေးလာလေးလာအားကြတော့ကျွန်တော်တို့ကဆိုရင် TV ပဲရှိတယ်အဲဖုန်းဟိုဒီဘောလုံးပွဲတစ်ပွဲကြည့်ဖို့ကျွန်တော်တို့တော်တော်ခက်ခဲခဲ့တယ်အခုဆိုရင်တို့ကြိုက်တဲ့ပွဲကိုတို့ချက်ချင်း live ကြည့်လို့လည်းရလေးလာလို့လည်းအဲ့ဒီဟာတွေကသူတို့အတွက်အခွင့်အရေးအများကြီးရှိပါတယ်ဟိုအခုဆိုရင်ဘောလုံးသမားကျွန်တော်တို့အခုကျွန်တော်တို့ဒုံနာနဲ့ကွာတယ်ဆိုရင်အခုလည်းတော်ပါတယ်အားလုံးကစားသမားတွေကြိုးစားနေကြတယ်ဒါပေမဲ့သူတို့ရဲ့တက်ကက်ကဒီထက်ပိုပြီးမြင့်မှုလို့တာပေါ့နော်ဟိုဖြစ်နိုင်ရင်တော့ကျွန်တော်ကဒီနိုင်ငံသားထွက်ကစားတဲ့ဟုတ်ပို့ပြီးတော့ထွက်ကစားနိုင်ရမယ်ကျွန်တော်ပြီးတော့အားလုံးဟာလေးစဉ်အသင်းမှာပြန်ပြီးတော့လေးစဉ်ဟိုနိုင်ငံအတွက်ပြန်ပြီးတော့ဟိုကျွန်တော်တို့ကစားတဲ့ခါမှာလဲပူပြီးတော့စွတ်စွတ်စီနဲ့ညီကိုရင်လို့ဟာပူပြီးတော့တောင်းတဲ့တယောက် respect လည်းပူရှိဖို့လိုပါတယ်ဟုတ်ဟုတ်ကဲ့ပါဆိုတော့ဆရာဒါဆရာရဲ့နားပေါ်မှာ player ဘွားနဲ့လည်းကစားခဲ့အခုဆိုလည်းလက်ရှိချိန်ထိနီးပြလုံနေပါဆိုတော့ဆရာဒီရဲ့နားပေါ်မှာစပြီးနီးပြလုံတဲ့ချိန်ဒီအခုလက်ရှိချိန်ထိဆရာနီးပြဘွားကိုဆရာပျော်ရွှင်မှုရှိလားဆရာအောင်မြင်ပြီလို့ထင်လားဆရာဟာနီးပြဘွားကိုကျွန်တော်ပျော်ရွှင်ပါတယ်ပျော်ရွှင်နေတော့ဒီအောင်မြင်တော့အတွက်ကတော့ကျွန်တော်အများကြီးကြိုးစားအောင်ပါပါဟုတ်ကဲ့အာပြီးတော့ကျွန်တော်စကင်တဲ့ဟို2018ပေါ့နော်အဲ့တုန်းကဆိုရင်ဟိုဘယ်လိုပဲဖြစ်ကစားသမားတွေရဲ့ကြိုးစားမှုလည်းပါဟုတ်ကဲ့အာကျွန်တော်တို့စထွက်ထွက်ချင်းကျွန်တော်နီးပြစထွက်ထွက်ချိန်မှာကျွန်တော်ဟိုတော်တော်အဆင်ပြေသွားပါတယ်ဟိုကစားသမားအလုံးကျွန်တော်တို့ကကျွန်တော်တို့ local player ကြီးပဲကျွန်တော်တို့ဆူလိုက်တဲ့ချိန်မှာအဲ့ဒီမှာကျွန်တော်စသချင်းတော့ဟိုဘယ်လိုပြောရမလဲအဲ့ဒီတလာတာကောင်းကုန်စု3လပေါ့နော်3လအဲ့လိုဆက်တိုက်ကျွန်တော်ပြီးတော့နောက်2လလာမှာအဲ့ဒီမှာအဲ့ဒါတွေကြတော့ဒါကျွန်တော်တို့ကဟိုဒါဒီထက်ပိုပြီးတော့ကြိုးစားဖို့လို့လဲဒါပေမဲ့အဓိကကတော့ဟိုကျွန်တော်ဘယ်ဟာမဆိုပြီးပြည့်စုံလာတော့မရှိဘူးကျွန်တော်တို့ဆက်ပြီးကျွန်တော်အနေနဲ့လည်းကြိုးစားအောင်ပါပါဟုတ်ဟုတ်ကဲ့ပါဆိုတော့ဆရာသမီးတခုကြားဖြတ်မေးချင်တာပေါ့နော်အရင်တုန်းကဆိုရင်ဒါအမန်နဲ့ဆိုလူစိတ်ဝင်စားမှုအများများခဲ့ဒါအော်ကွင်းလုံးပြည့်နော်အားပေးခဲ့ကြအခုတဖြည်းဖြည်းနဲ့ဒီလိပြိုင်ပွဲဘောနော်စိတ်ဝင်စားမှုနည်းလာတာရဲ့အသင်းနေမှာလဲခုနပြောသလိုမျိုးတင်းတလောက်အောင်မြင်မှုမရတာတွေကဆရာအဓိကဘာအကြောင်းကြောင့်ဖြစ်မယ်လို့ထင်ပါလဲအာဒီကတော့ဟိုကျွန်တော်တို့ဘောလုံးမှာကကျွန်တော်တို့ဒီမျိုးဆက်ဘောနော်ဟုတ်ကဲ့ဒီအဲ့ဒီမျိုးဆက်ပို့ပြီးတော့ကျွန်တော်တို့တော့ဆိုရင်ဘောလုံးသမားအများရယ်ပေါ့နော်ဟိုကြိုင်ဆန်ရတဲ့ဟိုတော်တော်များများဟိုဘောလုံးသမားကောင်းတွေအများကြီးရှိတယ်အခုနောက်ပိုင်းမှာနည်းနည်းလေးဘောလုံးသမားနည်းနည်းရှားပါတယ်အဲ့ဒီဟာလေးလည်းနည်းခက်ခဲပြီးတော့ကျွန်တော်တို့ဘောလုံးကွင်းတွေဒီထက်ပိုပြီးတော့ပေါ်ဆောင်ဖို့လိုပဲပြီးတော့ဟိုဒီဒီစင်စက်မပြတ်ပေါ့နော်အခုအဲ့ဒီဟိုဘောလုံးပွဲတွေကျွန်တော်တို့တုန်းကထက်အခုလည်းလှုပ်တော့လှုပ်နေပါတယ်ဘောလုံးပွဲတွေလည်းဒါပေမဲ့ဒီထက်ပိုပြီးများများလှုပ်အောင်ပြီးတော့ဘောလုံးကွင်းတွေပြီးဘောလုံးတွေအဓိကအခြေခံပေါ့နော်အဲ့ဒီဟာလေးဒါနေစပြီးတော့ပြည်စုံအောင်လုပ်ဖို့လိုမှာပေါ့နော်အဲဒီဟိုဘောလုံးကအခုဆိုရင်ဟိုအခြေခံကျွန်တော်တို့ဘောလုံးသမားစင်စက်မပြတ်ဘောလုံးသမားတွေမွေးထုတ်ပေးဖို့လိုပါတယ်ဟုတ်ကဲ့ပါဆိုတော့အဲနောက်ထပ်အနေနဲ့ပေါ့နော်ဆရာကစားသမား live ကြီးကလည်းတက်တန်းတလျှောက်ထားတော်တော်လေးကစားခဲ့ရဆရာအသက်အရွယ်ရောက်မှသာနာဆရာဘွားမှာကြီးကြီးမားမား injury ဆိုတာမရှိခဲ့ဘူးလေနော်ဟုတ်ဆိုတော့အရန်ဟိုကစားသမားဘွားကိုပျက်စီးလောက်မဲ့ injury မျိုးမရှိခဲ့ပဲနဲ့ဆရာကစားခဲ့တယ်ပျော်ပျော်ရွှင်ရွှင်ကစားရတယ်ဆရာရဲ့ဒီပြောစကားတွေကကြည်ရန်ဆရာဒီကစားသမား live ကိုတော်တော်ပျော်ခဲ့မယ်လို့ထင်ပါတယ်ဆိုတော့ဒါမဲ့ဆရာဒီကစားသမားပြီးတော့နီးပြဘွားရောက်လာနီးပြဘွားရောက်တဲ့ခါမှာလည်းဆရာဒါနီးပြဘွားကိုဆရာအကောင်းဆုံးဒါဖြတ်သန်းနေရလက်ရှိချိန်နေတယ်ဆိုဆရာကိုကစားသမားဘွားနဲ့နီးပြဘွားရွေးချယ်ပါဘယ်ဟာဆရာဘွားအတွက်ပို့ပြီးပျော်ရွှင်မှုရှိလဲဆိုရင်ဆရာဘယ်ဘွားရွေးချယ်ကြမှာအဲကစားသမားဘွားပေါ့ဘောလုံးသမားဘွားဟိုကပို့ပြောရတာကိုကိုတိုင် create လုပ်လို့ရတယ်ကစားတယ်ဘောလုံးပြီးတော့ဘောလုံးဘွဲအတွက်ဆိုကျွန်တော်တို့အဲဘွဲအတွက်ပဲကျွန်တော်အာရုံစိုက်ပြီးတော့ဒီဘွဲငါအကောင်းဆုံးကစားမယ်ငါဖြစ်ဖြစ်အောင်နေမယ်တူးတဲ့အတွက်ပေါ့နော်အဲ့ဒီအတွက်ဒါဟိုနောက်ဆုံးကိုဝါသနာပါကိုလို့တလောက်ဟိုဖြစ်မယ်ဟုတ်ကဲ့အခုဟိုပျော်တာတော့ဘောလုံးသမားဘွားကိုပ
ူပြောပါဟုတ်ကဲ့ဟုတ်နော်ဟုတ်ကဲ့ပါဆိုတော့ဆရာနောက်ဆုံးအနေနဲ့ဆရာကိုဟိုးရေကလေးကလည်းအားပေးခဲ့ပြိသက်တွေရှိမယ်ပေါ့နော်ဆိုတော့အခုလက်ရှိချိန်မှာလည်းဆရာရေနာပုံသင်တဲ့အတူဒါနီးပြဘွားကိုဖျက်တမ်းနေရဲ့ဆိုတော့ဆရာအားပေးရဲ့ပြိသက်တွေရေနာပုံအားပေးနေတဲ့ပြိသက်တွေကိုဆရာဗမာပြောချင်ပါလေရှင်ပြိသက်ကတော့တကယ်အဓိကပါပဲကျွန်တော်တို့ကစားသမားတွေအတွက်ပြိသက်အဓိကပြီးတော့ဒီကျွန်တော်တို့မြန်မာပြိသက်ဆိုတာဘောလုံးနဲ့ပတ်သက်လာရင်ထိတ်ဆုံးပါပဲဟိုတကယ်ဟိုကျွန်တော်တို့ဆိုဘောလုံးကံပြီဆိုရင်အဲနိုင်ငံတော်တချင်းဆိုတဲ့အချိန်ဆိုရင်ကျွန်တော်တို့စိတ်ထဲတော်တော်ခံစားရတယ်ဟိုဘောလုံးဝဲနိုင်ကျင်တာပေါ့နော်ကိုပီသူတွေအာပျော့တာဟုတ်ကဲ့ဒီပျော်မျိုးကကျွန်တော်တို့ဒီအားလုံးကပြည်သက်တွေတကယ်ဟိုကျေးဇူးတင်ပါတယ်ကျွန်တော်တို့ကစားတော့ကလည်းအရင်ဟိုကွင်းလုံးပြေလာအားပေးတဲ့ပွဲတွေရှိခဲ့ပါတယ်အဲ့ဒီပြည်သက်တွေကိုလည်းဒီနေရာကနေကျေးဇူးတင်ပါတယ်ပြီးတော့ပဲအားကစားမှုဆိုပြည်သက်ရှိမှဖြစ်တဲ့အတွက်ကျွန်တော်တို့ပြိတ္တတိလေဘောလုံးဘယ်ဖြစ်ဖြစ်ပေါ့နော်အာကစားအားလုံးလေဟိုအားပေးပါဦးလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒီနေ့သမီးနဲ့အတူအချိန်ပေးပြီးတော့ဖြစ်ကြပြည့်ဆရာကျေးဇူးများတင်ပါဟုတ်ကဲ့ကျွန်တော်ကလည်းကျေးဇူးတင်ပါဟုတ်ကဲ့